နှင်းစီပါတီလိုလူတီများတဲ့ UDP ဥက္ကဋ္ဌဦးကျော်မြင့်ကိုဖမ်းဆီးထိန်းသိမ်းထားပြီးရသသက်ကြီးဥပဒေပုံမှန်နှစ်လေးအရာအမှုဖွင့်ရေးယူထားတယ်လို့နိုင်ငံတော်သမ္မတရုံးပြောရေးဆိုခွင့်ရှိသူကအတည်ပြုပြောဆိုလိုက်ပါတယ်။မနေ့ည9နာရီခွဲကရဲတပ်ဖွဲ့ကဖမ်းဆီးလိုက်တာဖြစ်ပါတယ်။ရသသက်ကြီးပုံမှန်224အရာအမှုဖွင့်ထားတဲ့ရဲဘက်ပြည်ဖြစ်တဲ့အတွက်ရဲဝန်ထမ်းနဲ့ဖမ်းတာဖြစ်ပါတယ်။ဂျန်နာရီကတော့စီစစ်ဖော်ထုတ်ဆဲဖြစ်ပါတယ်။ရဲလုပ်ငန်းတွေမပြီးပြတ်သေးပါဘူး။ဆက်လက်ဆောင်ရွက်နေစေဖြစ်ကြောင်းသာပြောကြားလိုပါတယ်။ဆွေးဆိုထားတဲ့ရာသီကြီးပုံမှန်နှစ်နေလေးအရမြေသူမဆိုးပြစ်မှုအတွက်ဥပဒေနဲ့အညီချုပ်ထားရမှာထွက်ပြေးရင်ဒါမှမဟုတ်ထွက်ပြေးဖို့ကြိုးစားရင်ထိုသူကိုနှစ်နှစ်ထိထောင်ဒဏ်တစ်မျိုးမျိုးဖြစ်စေငွေဒဏ်ဖြစ်စေဒဏ်ရာလုံးဖြစ်စေချမှတ်ရမယ်လို့ပြဋ္ဌာန်းထားပါတယ်စက်တင်ဘာလ29ရက်နေ့ည10နာရီခန့်ကဥကြုံမြင့်နေထိုင်ရာရန်ကုန်မြို့ပန်းလိုင်အင်ယာကိုရဲက73စီးလောက်လာရောက်ပြီးဥကြုံမြင့်ကိုခေါ်ဆောင်သွားတာဖြစ်တယ်လို့အမည်မဖော်လိုတဲ့ပန်းလိုင်အင်ယာမှတာဝန်ကျလုံခြုံရေးတဦးကပြောပါတယ်ဥကြုံမြင့်ဟာ1990အစောပိုင်းနှစ်တွေမှာဝါတပ်ဖွဲ့နဲ့ဆက်ဆက်တယ်လို့ယူဆခံထားရတဲ့မြန်မာကျောင်းရံကုမ္ပဏီကိုထူထောင်ခဲ့ပြီး1998ခုနှစ်မှာမြန်မာကုမ္ပဏီများအုပ်တွေကိုချိုးဖောက်မှုငွေကြေးမတမာမှုတွေနဲ့ထောင်ဒဏ်9နှစ်ချမှတ်ခံခဲ့ရတာပါဥကြုံမြင့်ဟာထောင်ဒဏ်ချမှတ်ခံရပြီးတနှစ်အကြာ1999ခုနှစ်ဇန်နဝါရီလ19ရက်နေ့မှာမန္တလေးပြည်သူ့စေယုံကြီးမှာအကျဉ်းသားဖြစ်စေကူတပ်ဖို့ရောက်ရှိနေတော့မှာပဲတာဝန်ကျရဲတုတက်ချက်လူမော်ဆိုသူနဲ့ထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်ထောင်ကနေထွက်ပြေးပြီးတဲ့နောက်ဥကြုံမြင့်ဟာအမေရိကန်နဲ့ကနေဒါနိုင်ငံတို့မှာခိုးလုံနေထိုင်ခဲ့ပါတယ်ဥကြုံမြင့်ဟာကနေဒါနိုင်ငံမှာရှိခဲ့တော့က Stock Share လုပ်ငန်းများဆိုင်ရာမတမာမှုနဲ့ချိုးဖောက်မှုတွေဆောင်ရွက်ခဲ့တာကြောင့်ကနေဒါအာဏာပိုင်တွေကသူ့ကိုစီးပွားရေးကုမ္ပဏီမထူထောင်ဖို့စီမံခန့်ခွဲခြင်းမပြုဖို့တသက်တာပိတ်ပင်ခဲ့တဲ့အပြင်အမေရိကန်ဒေါ်လာတသန်းခွဲအထိပါတန်ရိုက်ခဲ့ပါတယ်။ဥကြုံမြင့်ဟာညီညွတ်သောဒီမိုကရက်တစ်ပါတီ UDP ကိုကနေဒါနိုင်ငံမှာ2008ခုနှစ်တုန်းကထူထောင်ခဲ့ပြီး2010ရွေးကောက်ပွဲမတိုင်ခင်မှာတော့နိုင်ငံရေးပါတီအဖြစ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံတည်ထောင်ခွင့်ရှောက်ထားခဲ့တာပါ။နှင်းစီပါတီခေါ် UDP ပါတီကိုနိုင်ငံတော်အေဂျင်စီအရင်းနဲ့ဖွံ့ဖြိုးရေးကောင်စီအစိုးရလက်ထက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်က2010ရွေးကောက်ပွဲမတိုင်ခင်မေလ26ရက်နေ့မှာပါတီမှတ်ပုံတင်ခွင့်ပြုပြီးခွင့်ပြုပါတီအမှတ်စဉ်က16လဲဖြစ်ပါတယ်။ကုကြုံမြင့်က2013ခုနှစ်မှာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာပြီးပါတီဥက္ကဋ္ဌဖြင့်ဆက်လက်ရည်တည်ခဲ့ပါတယ်။သူ့ရဲ့နှင်းစီပါတီကတော့2010နဲ့2015ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့အနိုင်ရရှိခဲ့တာတော့မရှိပါဘူး။ပါတီဝင်အားတန်းတဲ့ချီရှိတဲ့နှင်းစီပါတီဟာ2010ရွေးကောက်ပွဲမှာကိုယ်စားလှယ်လောင်းဝင်ပြိုင်တာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီပြီးရင်ဒုတိယမြောက်အများဆုံးဝင်ရောက်ရှင်ပြိုင်တဲ့ပါတီလည်းဖြစ်ပါတယ်။အာနာရရှိပါက9နှစ်အတွင်းစင်ကာပူထက်တာရမယ်။နိုင်ငံသားအားလုံးတစ်နှစ်ဝင်ငွေ1000ကျပ်ရရှိရမယ်။ရွာတိုင်းကတရလန်းခင်းပေးမယ်။စတဲ့ကျွေးကြော်တန်နေနဲ့မဲဆွဲစည်းရုံးနေပြီးရွေးကောက်ပွဲကတိတွေမတိပါကပါတီဥက္ကဋ္ဌကိုထောင်ချအပြစ်ပေးနိုင်တယ်လို့နှင်းစီပါတီကကြွေးကြော်ထားပါတယ်။